Okay ဆိုတော့ကျွန်တော်ဒီနေ့ဆွဲမဲ့ပုံကတော့ဆိုတော့ဒီပုံလေးဆွဲကြမယ်ပေါ့ဆိုတော့ဒီပုံလေးဆွဲမယ်ဆိုလို့ရှိရင်ကျွန်တော် solid ကိုဖွင့်ထားမယ်လို့ရှိရင် sketch ထဲဝင်မယ် sketch ထဲမှာကျွန်တော် top plane ကိုယူကြမယ် Okay ဆိုတော့ကျွန်တော်ပုံထပ်သွားကြည့်မယ်ပုံကအလျားကြတော့114ပေးထားတယ်ပြီးလို့ရှိရင်အနံက64ရှိတယ်ဆိုတော့ကျွန်တော်ဒီအလျား114ရှိပြီးတော့အနံ64ရှိရဲ့ base ကိုအရင်ဆွဲကြမယ် Okay ဆိုတော့ကျွန်တော် top plane ကိုယူထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာက slot ကိုသုံးမယ် slot ကိုသုံးမယ်Okay သူကအလျားက114လို့ပြောထားရဲဆိုတော့114ပေးလိုက်မယ်ပြီးလို့ရှိရင်အနံက64ဒီမှာဘာလို့ကျွန်တော်ပါလဲဒီ slot ကိုသုံးတာလဲဆိုတော့ slot ကိုသုံးတာပေါ့နော်အမှန်တကယ် circuit လေးသုံးလို့ရ circuit ဒီကနေပြီးတော့ wine လိုက်ပြီးတော့ဒီကနေ wine လိုက်ပြီးတော့သုံးလို့ရတယ်ဘာလို့ဒီ slot ကိုသုံးတာလဲဆိုလို့ရှိရင်ဒီမှာသူပေးထားတဲ့ avoid တွေကလည်းဘာပေးထားလဲဆိုလို့ရှိရင် radius 30 radius 30ဆိုတာဒါမှမကြနဲ့ဆိုလို့ရှိရင်64ဖြစ်တဲ့အတွက်ဆိုတော့အတူတူပဲဆိုတော့ကျွန်တော် slot ကိုသုံးလိုက်တာဆိုတော့ဒီမှာလည်းတော့ပြန်စစ်လို့ရတယ်ဆိုလို့ရှိရင် radius 32 okay ဆိုတော့ကျွန်တော်ဒီကောင်ရသွားပြီဆိုလို့ရှိရင်ဘာထပ်ဆွဲမလဲဆိုလို့ရှိရင်ကျွန်တော်ဒီနား circuit လေးဆွဲလို့ရတယ်ဆိုတော့ဒီနား circuit လေးကဘယ်လောက်ရှိလဲဆိုလို့ရှိရင် diameter 22ရှိရယ်22ရှိရယ်နှလုံးဆွဲအတွက်ကျွန်တော်နှလုံးဆွဲလိုက်မယ် okay ဒီမှာတစ်လုံးဒီမှာတစ်လုံး okay ပြီးလို့ရှိရင် dimension သတ်မှတ်လိုက်မယ် dimension ကို22ဟုတ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီဆက်လုံးနဲ့ဒီဆက်လုံးနဲ့ကိုညီရလို့သတ်မှတ်လိုက်မယ်ပြီးလို့ရှိရင် extruder box ကိုသုံးမယ်ဆိုတော့ကျွန်တော်တို့ကဘလောက်အပေါ်ကိုတင်ရမှာလဲဆိုလို့ရှိရင်ဒီမှာပေးထားတယ်19ဆိုတာလေးကိုတင်ရမှာ okay ကျွန်တော်19တင်လိုက်မယ်19ဆိုပြီးတော့တင်လိုက်ပြီ okay ဒီကောင်ရပါပြီ base လေးရပါပြီ okay base လေးရပါပြီဆိုတော့ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ဒီကောင်လေးထပ်ဆွဲမယ်နော် rectangle လေးပေါ့ rectangle လေးထပ်ဆွဲမယ်ဆိုတော့ဒီကောင် center လေးမှာရှိရဆိုတော့ကျွန်တော်ကဒီမျက်နှာပြင်ကိုယူမယ်ပြီးလို့ရှိရင် center rectangle ကိုယူလိုက်မယ် okay ဒီကောင်ကဘယ်လောက် dimension ရှိတယ်ဆိုလို့ရှိရင်သူကဒီမှာပတ်ပတ်လေးက64ပေးထားရနော်ဒါ rectangle က64ဆိုတော့ဒီက64ယူလိုက်တာနဲ့ဒီဘီနာလည်း64ဖြစ်သွားအောင်ဆိုတော့ကျွန်တော်ထပ်ပြီး dimension မပေးတော့ဘူး okay ပြီးလို့ရှိရင်ကျွန်တော် extruder box ကိုသုံးမယ် okay ဘယ်လောက်သုံးအောင်လဲဆိုလို့ရှိရင်ကျွန်တော်ဒီကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီမှာသူဟိုးအပေါ်ဆုံးကနေအောက် base တွေကကြတော့64ပေးထားတယ်ဒါပေမဲ့ကျွန်တော်တို့ကဒီအောက်က base 19လေးက3ဘွားဆိုတဲ့အတွက်64တဲ့19နှုတ်လို့ရှိရင်သူဒီရနေပြီးတော့ဒီ body ကိုရမယ် okay ဆိုတော့ကျွန်တော်တို့64လေးရနေပြီးတော့64လေးရနေပြီးတော့19နှုတ်ကြမယ် okay သူပြီးထားရပါပြီ okay ဒီလိုလေးပေါ်လာပြီကျွန်တော်အလဲကဖြတ်ကမှာဖြတ်တော့ကမဲ့ကောင်ကျတော့38ကိုကျွန်တော်ဖြတ်တော့ကမှာလည်းသူကအဆောင်းလေးဖြတ်တော့ကမှာအဆောင်းလေးဖြတ်တော့ကမှာဆိုတဲ့အတွက်နောက်တော့အလဲမှာဖြတ်တော့ကမှာဆိုတော့ကျွန်တော်တို့က reference plane ဆိုပြီးတော့2ဒီကိုထပ်သုံးမယ်ဒီဘက်မျက်နှာနဲ့ဒီဘက်မျက်နှာထပ်သုံးလိုက်လို့ရှိရင်အလဲမှာရသွားမယ် okay ပြီးလို့ရှိရင်ဒီ plane ကိုကျွန်တော်တို့ edit လုပ်ကြမယ် okay ဒီ plane ရပါပြီပြီးလို့ရှိရင်ဒီကနေပြီးတော့ဒီထိဒီဘောကနေပြီးတော့ဒီထိကိုတောင်းလိုက်မယ်။သူရဲ့ dimension ကဘယ်လောက်လဲဆိုလို့ရှိရင်ဒီကနေပြီးတော့ဒီထိက51ရှိရယ်51ရှိရယ်ဆိုတဲ့အတွက်51ဆိုပြီးတော့သတ်မှတ်လိုက်တယ်။ Okay ဟုတ်ပြီ။ဆိုတော့ကျွန်တော်တို့ကဖြတ်မှာဆိုတဲ့အတွက် extruder cut ကိုသုံးမယ်။ဆိုတော့ဒီဘက်ကြီးဖြတ်သွားမှာဆိုတော့ကျွန်တော်မလိုချင်ဘူး mid plane ကိုဖြတ်မှာ38ဖြတ်မှာဆိုတဲ့အတွက်38ဆိုပြီးပေးလိုက်မယ်။ Okay ရပါပြီဆိုတော့ plane ပေါ်နေတယ်ဒီ plane ကိုမမြင်ချင်ဘူးဆိုတော့ဖျောက်လိုက်မယ် okay ဒီကောင်လေးရပါပြီဆိုတော့သူ့ပုံနေရာတိုင်းရပါပြီဆိုတော့အယောင်ကကြတော့ဒီမှာကျွန်တော်အယောင်ရှိရယ်အယောင်သတ်မှတ်လိုက်ပြီဆိုလို့ရှိရင်ဒီကောင်လေးကအယောင်လေးဖြစ်သွားပြီဆိုတော့ကျွန်တော် isometric ပြောင်းလိုက်လို့ရှိရင်ဒါပို့ပြီးတော့တိတာသွားပြီပေါ့ဆိုတော့ကျွန်တော်တို့လိုချင်တဲ့ပုံလေးလည်းရသွားပြီ